É, Olga das Filhas, amém. Idanandati modati. Isanandati modati. Kadabonya ubayatanandati modati. Kadabonya gudo gomodoje. Bizonya gondo bogododi. Ida ibonandati modati. Nedeshwim. Yon wambandadaniya babi. ဣဇာဒမနလောကနေ 11 နန္ဒတိမောဒတိနှစ်သက်ရှင်ပြောင်းဝမ်းပန်းတန်တန်လေးရပါပြီ။ဥပိန္ဒနန္ဒတိမောဒတိပစ္စုပန်ဓမ္မတော်နတံသောဘဝတို့ဝေကုသောအာယုစိမ္မာထုံလို့အမြဲမပြတ်နှစ်သက်ရှင်ပြောင်းဝမ်းပန်းတန်တန်လေးရပါပြီ။လို့သံဃာဥပဒကနဲ့ဥပဒကငါးရာတို့ကို သစ္စာဗေဒမေယျသောတရားဒေသနာတော်လာသည်နှင့်အညီရှိခိုးခြင်းမြတ်တို့ခြင်းပူဇော်ခြင်းယောသည်ပြုခြင်းကထိုက်တော်မူတဲ့ဘယတေယသံဃာယေနာမြတ်သုံးပါးပေါင်းလို့အာယုသည်မြတ်တို့လက်ဆုံးမှုရရှိခိုးပူဇော်ဖို့မြော်မှန်လျော့ကရောကြရာဂုံသောကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်စေရနာပေါင်းတို့ကြောင့်မိမိတို့အလိုရှိတောင်းတအကျဉ်စီရမြန်တော်သောမောမနာမတိမြင်ရဖြစ်တယ်မဖို့နိဗ္ဗာန်ကိုဤဘဝဤခန္ဓာဤသဒ္ဒနာတွင်မှာပင်လည်းမြတ်သောဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဤလအကျဉ်းလေးယူချမယ်အဟံဗတ္တိနိဗ္ဗာန်ပဋိယံတိနဣဒရဏိနတဟနဝေင္ကတိလံသမာဓိယာမတန္တေရှင်ဖေယအဟံတပိရောတိနိဗ္ဗာနံဒုက္ခခတိကိဉ္ဇယာမမြတ်နိဗ္ဗာန်ကိုပဋိယံတိနလိုလားတောင်းတသောအဖြစ်ဣန္ဒရဏိနဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဣန္ဒရဏဂုံသုံးပါးနှင့်သာဓုတကဝနဝေင္ကတိလံပါဏာတိပါဒာအဒိနာဒါနာအပြမစရိယာမူတာဝါဒံတုရာမေရယဝိကာလဘောဇနာနေသဂိတဩဇာဒေယနာမဟာဒေယနာမြေတာသာဂတိနစေတသာအစပြသောဘောပါသောသီလတော်မြတ်ကိုသမာဓိယာမပေါင်းစွာခြင်းသုံးစောင့်တည်ပါ၏အရှင်ဖေဟာဤဓမ္မေပုံညာမေဃဖလဉာဏတပစ္စယောဟောတုဤဓမ္မပုံညာဘာကံသဗ္ဗသတ္တနံပါစေမတဏိတော်တို့သည်ယနေ့ယခုတရားစခန်းအတွင်း၌လူတိုင်းရသော
ဒါနာကုသိုလ်ဆောင်ထင်းရသောသီလကုသိုလ်ခန္ဓာ၅ပါးဉာဏ်ရုပ်တရားတို့သည်မမြင်ခြင်းအိဋ္ဌဆင်းရဲခြင်းဒုက္ခဆိုးမရခြင်းအနတ္တလက္ခဏာယင်၃ပါးတို့ကိုဆင်ခြင်းသုံးသပ်ရသောဘာဝနာကုသိုလ်သည်မေញံဘုံညာမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မြေမောက်ပြရပါလို၏အရှင်ဘုရားအပမဒေနသီလံသမ္ပါတိထဒီနေ့သာသနာတော်သက်ကြဲ2568ခုလူလူဘောဟာရကောဇာသက်ကြဲ1385ခုတတင်းကျော်လကွယ်နေ့ဒီနေ့12ရက်17လ2023ခုနေ့ဘယင်းတို့အမေရိကန်နိုင်ငံအိန္ဒိယနိုင်ငံအမေရိကန်ရောက်တော့စိတ်ကအိန္ဒိယနိုင်ငံဘီယာပြည်နယ်ဘုဒ္ဓဂါယာမြန်မာနယ်ဘုဒ္ဓဂါယာရောက်ဓမ္မစင်တာအတွင်း၌ဆင်ကျင်းပါလေရှိတဲ့ကထင်းလူနဲ့တရားစခန်းလေးဒီနေ့တနေ့တာရဲ့အမတ္တဒါနဓမ္မဒါနတရားအလိုပေးလို့ကြသောအလူချင်းမိသားစုများမှာတပည့်တော်မိဘဘုရားတွေကိုအထိတ်မှယေရှုပြီးတော့ယန္တကာဘုဆိုင်ပန်းစိယံမတော်နန်းသူဇာမွန်အမောပိုင်းဘဝိုင်ဖို့တရှိလေးမျိုးမှလူတန်းတဲ့တရားအလူဖြစ်ပါတယ်အဲ့တော့ဒီနေ့မြတ်စွာဘုရားဟောတော်မူခဲ့တဲ့တရားတော်ပေါင်းမြောင်များစွာတဲ့ကခௌတကနိကေဣတိယပါဠိတော်ကလာရှိတဲ့အဝိဇ္ဇာနိဝရဏသုတ်တံကိုအရှိခံပြီးတော့သစ္စာတရားဒီဟောကြားနာကြားကြီးညိုကြားမှာဖြစ်ပါတယ်ဤသစ္စာလေးပါးမြတ်တရားကိုဟောကြားနာကြားကြီးညိုကြားမှာမို့လို့ဤတရားတော်မြတ်ကိုဟောတော်မူခဲ့တဲ့ဘုရားရှင်ဤဘုံတော်မှန်ဆဂုံတော်တန်တကဗုဒ္ဓနုသတိပွားများကြမယ်အာယုံပြုပြီးဖရာကိုမိမိတို့ရှေ့မောင်လိုက်တရင်တို့စံပေတော်မူနေတဲ့ဖရာရှင်ကိုအာယုံပြုထားပေးပါဓမ္မဗုဒ္ဓစန္ဒီမာလောကီတ္တမဆုံးဒတိတလောဓမ္မဗုဒ္ဓစန္ဒီမာလောကီတ္တမဆုံးဒတိတလောဓမ္မုတေတိဓမ္မောပိတောသံဃောလူကဏသေဝိတောဓမ္မစုံဒတိနလော7400မြတ်မြောင်စာပွားသူတော်ကောင်းတရားတည်ဟုသောရောင်ကြီးဖြင့်ဤကြည်ချမ်းမြေ့စွာထသောသံဃောလူကဏသေဝိတောသံဃာတော်ပေါင်းလျူသောเจတရာစုံဝန်းယုံချမ်းရန်အပ်သည်လေးမူပါပေထသောသံဘုဒ္ဓဇန္ဒီမဘုရားတုသောတိတကုစัจ जा စကဝနန္ဒယံတန်လေချွေယုံစံခွေကြီးသည်ဓမ္မုပိတောမောင်တကတို့၏အချောအလင်းတကတို့၏အမောင်ဆူယုံမိုင်မဲအဝိဇ္ဇာတိဟုသောအမောင်ခဲကြီးကိုဘနုတတံဘနုတတုတရားဒေသနာညာယောဝါဖြင့်ကောင်းစွာထွန်းတော်အလင်းရောက်အောင်ပေတုတ်တော်မူခဲ့ပါလိမ့်မည်ဓမ္မကဝန္တအမောင်းပဲခွင့်အလင်းကိုဆောင်တော်မူခဲ့သောမြတ်စွာဘုရားအားမေယာမကအမောင်းွယ်ပဲခွင့်အလင်းကိုဆောင်တော်ကြကုန်သောသာတော်သမီးတော်ဘုရားတစ်ပည့်တော်တို့သည်နမောကာယဝစီမနောရှိနေယ
ဣဇလိညိုညိုလက်ဆုံးမူကရှိခိုးဥညိုကြပါတော်သည်မြတ်စွာဘုရားဘုရားဣတိနသစ္စာဝိစေနဤသို့နှုတ်တံဖို့ထုတ်ပြန်၍ဟောမန်သောဝစီသစ္စာပဏာမစကားတို့ကိုရွတ်ပါတရဆေပူဇော်ရသောကုသိုလ်စေနာတရာဆွမ်းအားတို့ကြောင့်အမေမေလိုရရနဲ့ပြပြပြမှာမကျွင်းခပဲ့သောလုံးစုံလေးဖြစ်ကုန်သောဘာနေသောယနေ့ရက်ကိုတရားအလိုပေးလိုကြကုန်သောမိသားစုများနှင့်အားသောယောဂီသူတော်ကောင်းများယက်ွယ်သူယက်ွယ်သားများမျိုးနည်းသူမျိုးနည်းသားများပြည်နယ်သူပြည်နယ်သားများနိုင်ငံသူနိုင်ငံသားမှသားများကမ္ဘာသူကမ္ဘာသားတို့သည်ဤရောဂါစယောဂါခသိင်ကျင်းကင်းခြင်းကြပါစေနေဒုက္ခသာဒုက္ခကသိခင်းခြင်းကြပါစေနေဘယသာဘယံကသိခင်းခြင်းကြပါစေနေဒုက္ခသာဆိုရင်ခြင်းဒုက္ခအပေါင်းမှလည်းကင်းဝေနိုင်ကြပါစေသဗ္ဗအန္တရာယောလုံးစုံသောဘိဗံအန္တရာယံသောမန္တမြတ်တို့သည်ဝိညာတန်တုပိကြဘက်တွင်ရေမတင်တကဲ့သို့ကင်းစင်လွင်ပြောင်းနိုင်ကြပါစေဟုသတည်းဒုက္ခမင်္ဂလာနီကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဘဝတို့ယနေ့ကသာနိဗ္ဗာန်ရောက်သည့်ကာလတိုင်အောင်စိတ်ရှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်းပါချက်ကအဲ့တန်းကိုကြံလိုက်လိုက်ကျွေးအကျန်တန်းကျန်ကျန်သာသာထိုင်ပြီးတော့တရားနာခြင်းတရားနှလုံးသွင်းခြင်းဖြင့်အရှင်ကိုလုံးပြကြမယ်နော်အရိယဘုံမြတ်တာသလိုထားဒီနေ့တနေ့တာရဲ့နောက်ဆုံးချိန်လေးအစောဖျားရှင်ရဲ့အဆုံးမဖြစ်တဲ့သာသနာတော်ကြီးကိုတွေ့ကြရတဲ့အခါဘုရားဆုံးမတဲ့တရားနဲ့မိမိခန္ဓာကိုယ်ကိုရှင်းရှင်းပြီးတော့နားလည်းနာကျင့်လည်းကျင့်နာမှုကျင့်မှုထိုနှစ်ခုပြည့်ဝတရားရာဆိုသည့်အတိုင်းတရားနာမှုလည်းပြည့်စုံတရားကျင့်မှုလည်းပြည့်စုံမှတရားဆိုတာရလွယ်တယ်เนาะအဲ့ဒီတော့ရသော်ဘုရားရှင်ကဓမ္မဟောဝေရခတိဓမ္မစာရိတရားကိုစောင့်ချောက်တဲ့ပုဂ္ဂိုလ်ကိုတရားကပြန်လဲပြီးစောင့်ချောက်တယ်ဟုတ်လားဒါကိုစောင့်ချောက်ရင်ဟုတ်ကဲ့လေဟိုမိုက်ကိုလည်းဆောင်းပါကိုဟိုဘက်လည်းလှည့်ပေးပါအဲဆောင်းပါတည်းတည်းလှည့်ထားတာကအတန်တင်လို့မရဖြစ်တာဓမ္မဟောဝေရခတိဓမ္မစာရိတရားကိုစောင့်ချောက်တဲ့ပုဂ္ဂိုလ်ကိုတရားကအမြဲတမ်းစောင့်ချောက်နေလိမ့်မယ်ဟုတ်လားဘာကိုစောင့်ချောက်ရမလဲကိုကတရားအသိဉာဏ်ပေါ်အောင်စောင့်ချောက်ပဲအလုပ်ကကိုလို့နော်အဲ့တော့တရားဆိုတဲ့အသိဟာဒီကျင်ပြီးတော့နေတဲ့ပုဂ္ဂိုလ်ဒီစရဏဆိုတဲ့အကျင့်ရယ်ဝိဇ္ဇာဆိုတဲ့အသိရယ်နှစ်ခုကိုတွဲထားရတရားကထံယုံနဲ့မပြီးဘူးနော်ထံယုံနဲ့မပြီးဘူးဝိဇ္ဇာဆိုတဲ့အတိတ်တွေအရေးကြီးတယ်သိမှုရဲ့ကျင့်မှုရဲ့နှစ်ခုတွေအရေးကြီးတယ်ဟုတ်လားကျင့်တဲ့အခါလဲပဲတိပိကျင့်တာမတိပဲကျင့်တာနှစ်ခုရှိတာသစ္စာတရားတွေကို
ထိုတင်သိရှိနားလည်ပြီးတော့ကျင့်တယ်သစ္စာတရားတွေကိုကိုယ်တိုင်ကိုကြကျင့်ပြီးတော့သိပြီးတော့ကျင့်တယ်ဒီမှုလဲအားရှိဖို့ဒီမှုလဲအားရှိရမယ်ကျင့်မှုလဲအားရှိရမယ်နှစ်ခုနော်တချို့တချို့ပုံကိုယ်တွေကြာကျင့်မှုကတော့အာသာတယ်တရားကိုအသေးအံကျင့်တယ်တို့တော့ညံမပါဘူးနော်ကျင့်တော့အသေးအံပဲကျင့်တယ်တို့တော့ညံမရှိဝိဇ္ဇာဆိုတဲ့ညံမရှိအဲ့တော့ညံမရှိပဲကျင့်ရင်အချိန်နေတော့ကုသိုလ်တော့ရကုသိုလ်ရသို့တော့မကုသိုလ်ဘုကုသိုလ်မပေါ်ဘူးဟုတ်လားဘာကုသိုလ်မပေါ်ဘူးမကုသိုလ်ဘုကုသိုလ်မပေါ်ဘူးဘာဖြစ်လို့လဲဉာဏ်မပါပဲအထုတ်ခြင်းကြောင့်တဲ့ပြန်ပြောပါလေဉာဏ်မရှိတဲ့တရားသည်လမ်းဆုံးတော့မရောက်ဘူးနော်ဉာဏ်မရှိတဲ့တရားဟာလမ်းဆုံးတော့မရောက်ဘူးလမ်းမဆုံးဘူးတော်ရင်လာရင်နဲ့ရိခာကုန်လို့ရှိရင်ပြန်လှည့်လာတယ်နော်ခရီးထွက်လို့ရိခာကုန်သွားခဲ့သည်ရှိတော့ကဲကိုလိုချင်တဲ့နေရာကိုရောက်ပါဦးမလားနော်အစားတော့တည်ငပ်ပြတ်ပြီးတော့လန်ခုလန်မှာပဲနဲ့ဒေဝဲနှွဲရတယ်လို့ပဲလောကီကုသိုလ်တော့ဖြစ်တယ်ဒါပေမဲ့လောကုတ္တရာကုသိုလ်မဖြစ်ဘူးနော်လောကုတ္တရာကုသိုလ်ဆိုတာလောကဥတ္တရာလောကမှာမျက်စုံနော်ဒါအရှင်သုဒ္ဓမထေရမြတ်ကဘာဝိတ္တံပနိစေဝံဘာဝနာတွယမုဒ္ဓမံပတိပတိရသသယံပတ္တယံဒေနသာသနိသာသနိဗုဒ္ဓဘာသာနဝမဟုကြုံကဲလာစွာသောဘုရားရှင်သာနာတော်မြတ်ကြီး၌ပတိပတိရသသတံပတိပတိရသသာယံဘွယ်ကောင်းဇံမဲ့ဖို့ဒီသောတရားအပေါင်းကိုပတ္တယံဒေနလိုလားတောင်းတာကြကုန်သောမြို့ကောင်းသားမြို့ကောင်းသမီးပေါင်းသူတော်ကောင်းတို့သည်အယတာရှိတဲ့ဇံမဲ့ဖို့ကိုအလိုရှိတဲ့ပုဂ္ဂိုလ်တို့သည်ဩတ္တမံမြင့်မြတ်လာစွာသောဒွာယံသမထဘာဝနာဝိပဿနာဘာဝနာဆိုတဲ့ဘာဝနာနှစ်ပါးအပေါင်းကိုဘာဝေထပွားများကြရ၏ဘာဝနာနှစ်ခုရှိတယ်တဲ့နော်ပွားများတဲ့နေရာမှာဘာဝနာနှစ်ခုရှိတယ်သမထနဲ့ဝိပဿနာဟုတ်လားဝိပဿနာသမထနှစ်ခုရှိတယ်သမထဆိုတာစိတ်ငြိမ်းအောင်ကြိုးစားတဲ့အလုပ်ကိုသမထလို့ခေါ်တယ်နော်သမထဆိုတာစိတ်ကိုငြိမ်းအောင်ဇန်စိတ်တွေပေါ်အောင်အားထုတ်ရတဲ့အလုပ်ကိုသမထလို့ခေါ်တယ်ဝင်လေထွက်လေဆိုဝင်လေထွက်လေဝင်လေထွက်လေဝင်လေထွက်ဒါပဲစက်တဲ့စက်တဲ့စက်တဲ့ပြည်စက်မှာဒါမှအဲ့တော့ဘာမှမမှတ်ဘူးဒီတခုတည်းပဲဘယ်နဲ့ထုတ်ခွက်ချူချူချက်ချက်ချူချူတဲ့မှတ်ပြီမယိမိုင်းတဲ့စိတ်တရားအပြင်အာယုံမရောက်တော့ငြိမ်ချမ်းသာငြိမ်ကြသွားတယ်အဲ့ဒါဇန်စိတ်ဖြစ်သွားတာဝိတ္တဝိဇ္ဇာပီတိတို့ဒုက္ခဧကဂရစတဲ့ပထမဇန်ဒုတိယတတိယဇန်တွေဖြစ်ဇန်စိတ်တွေဖြစ်ပြီးတော့ချမ်းသာပြီနေရဉာဏ်ရတာတနည်းရအဲ့ဒီသမထဆိုတဲ့ဇန်စိတ်ကအနေစာလည်းမတွေ့ဒုက္ခလည်းမတွေ့အနတ္တလည်းမတွေ့ဖြစ်တာပြစ်တာလည်းမတွေ့ဘူးငြိမ်ပြီးချမ်းသာပြီးနေတယ်သူကအာယုံတစ်ခုဆွဲမြဲရှုသမထဇန်ဟုခေါ်ဒါတရားအထုတ်တဲ့ပုဂ္ဂိုလ်ဟာဒီဘုသူတ္တအများကြီးလိုအပ်တယ်တရားနာမှုလေတရားနာမှုဘုသူတ္တအများကြီးရှိမှကိုကျင့်တဲ့အခါမှာ
အမှန်လားအမှန်လားကိုယ့်ကိုဝေဖန်တတ်လားဆင်ခြင်တတ်လားအမှန်အမှန်ကိုလေအမှန်အမှန်ကိုဆင်ခြင်တတ်တယ်အဲ့ဒါဟာအင်မီရဲ့တုဒ္ဒတရရဲ့စွန့်အားအဲမြတ်စွာဘုရားကဘုသူတော်တွေဘိကဝေပါဝိတ္တဘောဝိတ္တဘိုးလေးကတမပလာမာနိတ္တမေရှိရတို့တဲ့အကျင်ပုဂ္ဂိုလ်ဟာဘုသူတန်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ဖို့အရေးကြီးတယ်တရားနာမှုလေတရားနာယူမှုဘုသူတအရေးကြီးတယ်ပရိယတ္တိဘုသူတပฏิပတ္တိဘုသူတပရိယတ္တိဘုသူတတကုတည်းနဲ့လည်းမလုံလောက်သေးဘူးပฏิပတ္တိဘုသူတ္တတွေလိုအပ်တယ်ဟုတ်လားအဲ့ဒီပฏิပတ္တိတစ်ခုလောက်နဲ့လည်းဘုသူတ္တနဲ့လည်းမပြည့်စုံသေးဘူးပရိယတ္တိဘုသူတ္တလိုအပ်တယ်နော်ဒီပရိယနဲ့ပฏิပတ်နှစ်ခုသည်ပြည့်စုံဖို့သည်ရည်ကြည်တယ်ပရိယမကင်တဲ့ပฏิပတ်ပฏิပတ်မကင်တဲ့ပရိယအဲ့ဒါဆိုရင်အပါမရှိတော့မမရွေးမရှိတော့ခွဲခြားတတ်လားခန္ဓာတကိုယ်လုံးကိုညံနေချုံပြီးတော့တုံတက်ဖို့တက်လာတယ်ဆင်ခြင်ဖို့တက်လာတယ်ရုပ်ကိုရုပ်တိုင်းသိလာတယ်နာမ်ကိုနာမ်တိုင်းသိလာတယ်ဒီယုံနဲ့ဓမ္မသင်္ခါရတရားတို့အပေါ်မှာထိုးထိုးထွန်းထွန်းအဘောပေါက်လာတယ်ယုံတဲ့နာမ်နဲ့ပရမတ်တရားတို့အပေါ်မှာရှင်းရှင်းလင်းလင်းကွင်းကွင်းသဘောပေါက်လာအဲ့ဒါလို့ရှင်းရှင်းလင်းလင်းသဘောပေါက်လာပြီဆိုရင်အော်ဒါယုတ်တရားပါလားကြည်လိုက်တဲ့ကြည်လိုက်တဲ့မှာယုတ်တရားဟာစက္ကန့်နဲ့ဖြစ်နေတာပြနေတာတွေ့လားဝိပဿနာလောကဖြစ်ချင်းဖြစ်ချင်းကိုမြင်အောင်ကြည့်တဲ့အလို့နော်ဝိပဿနာလောကဖြစ်ချင်းဖြစ်ချင်းကိုမြင်အောင်ကြည့်တဲ့အလို့သမထလောကဖြစ်တည်ပြည့်တည်မကြည့်ဘူးဖြစ်တာလည်းမကြည့်ရဘူးပြည့်တာလည်းမကြည့်ရဘူးအနိစ္စဒုက္ခအနတ္တလည်းမကြည့်ရဘူးဝင်လေထွက်လေဆိုဝင်လေထွက်လေတည်းစတဲ့စတဲ့စတဲ့ဒါပဲမှတ်နေတော့လားဟိုအာယုံတစ်ခုဆွဲမြဲရှုသမထဇန်လို့ခေါ်ပေါ်ရပေါ်ရရှုမှတ်တာခေါ်ပါဝိပဿနာဒါလေးတွေတရားဓမ္မတွေတရားထုတဲ့ပုဂ္ဂိုလ်အသိရင်ကြည့်တယ်ခွဲတတ်ဖို့လိုတယ်အမှားအမှန်ခွဲတတ်ဖို့လိုတယ်ပွားရမှာကတော့မှန်ဟုတ်တယ်။သမထကိုလည်းပွားသင်တယ်ဝိပဿနာလည်းပွားရမယ်။သို့တော့သမထကိုရှေ့ခံတော့ဝိပဿနာဉာဏ်ဖြစ်ဖို့တို့တယ်။ဟုတ်လား။ဒီခေတ်ဒီကာလကတခါတည်းဝိပဿနာဉာဏ်ကိုကုလို့မလွယ်ဘူး။ဒါကြောင့်လဲဆိုတော့ကိလေသာတွေထူထပ်ကြတယ်။လူတိုင်းကလေဘာတွေထူထပ်တယ်ကိလေသာတွေသိများတယ်။ဘာကြောင့်လဲကိလေသာတွေအဖြစ်များကြတယ်လဲဆိုတော့အစာတောက်ကအစ။နော်ဒီကေမှာတိတတိုင်းပဲအပင်တွေစိုက်ပျိုးရေးလုပ်ငန်းတွေလုပ်တယ်။ဓာတုပိတာပစ္စည်းတွေကြီးပဲ။အသီးတွေမကြီးအောင်ကြီးအောင်။အသီးတွေကြီးထွားအောင်အပင်တွေကြီးထွားအောင်နော်မတိတင်တာကိုទីလာတယ်အသည်အများကြီးទីလာအောင်လုပ်တယ်ဓာတုပိတာပစ္စည်းတွေ ਨੇ အဲ့ဓာတွေကိုဒီလူတွေကလည်းစားရတယ်စားတော့ဗာလဲစိတ်တွေထိုင်မိုင်းတယ်ကိလေသာတွေထူထပ်တဲ့သူကရာဂဖြစ်စေတတ်တယ်သူတို့အစားစားနေရရာဂဒေါသမောဟတွေကိုအမြဲတမ်းတိုးပွားစေတတ်တယ်ဓာတုပိတာပစ္စည်းတွေကလေကုသိုလ်စိတ်ကိုအမြဲတမ်းဆွေးယောစေတတ်တယ်အကုသိုလ်ကိုအမြဲတမ်းတိုးပွားစေတတ်တယ်ဒါကြောင့်မလို့ဟိုတုန်းကလူတွေနဲ့ဒီခေတ်မှာလူတွေကြည်ပါလားဟိုတုန်းကလူတွေကမြတ်တော်အိမ်ချမ်းလေးတွေကိုအိမ်ချမ်းဝင်းလေးနဲ့ဝယ်ကြနေကြအဲ့ဒီမှာမပါလို့ကြတယ်သီးပင်စားပင်နဲ့စိုက်ချင်းမောင်းပင်နဲ့သဲစိပင်သားပင်နဲ့စိုက်ပြိုးပြီးတခွာပင်ကစားကိုခြံထဲကရှန်တွေးပစ္စည်းတွေကများအာရီနဲ့စိုက်တယ်နွားရှိတွေနဲ့ယောယောပဲအဲ့တော့ထိုပုဂ္ဂိုလ်တွေကအသက်လည်းရှိတယ်ယောဂလည်းကျင်းတယ်စိတ်တွေနှူးညံ့ကြစိတ်တွေနှူးညံ့သိမ်မွေ့ကြတယ်
ဟိုတော့ကလေဟုတ်လားစိတ်ဒီမဖြစ်တဲ့နှွညာနဲ့သိမွေ့တယ်ဟိုတော့ကလူတွေကမဖြစ်လို့တော့အစားတော့ကတန့်ရှင်းတယ်ဟုတ်ကဲ့လားတကယ်ကြတော့ဘာဖြစ်လားအစားတော့ကလည်းမတန့်ရှင်းဘူးဓာတုရပစ္စည်းတွေ ready made တွေအာခေါက်ဆွဲတွေကစားအားလုံးဒါရှိကံပစ္စည်းတွေနဲ့ကြီးပဲမစားလည်းမဖြစ်ကိုရှိတာဖြစ်လို့စားရတာပဲနော်ထို့ထို့အစားတော့တရားစိတ်ကိုထိုင်မင်းတယ်ခုနောက်ထဲမှာကောင်းတဲ့အာယုံကြောတွေကိုသူကပျက်စီးတယ်တို့လိုစားစားတရားနော်အသွေးသားတွေကိုကြည်လင်စေတတ်တဲ့အသွေးသားတွေဟာနောက်ကျူစေတတ်တယ်သူကသွေးသားတွေကနောက်ကျူစေတတ်တယ်ဒါကြောင့်မလို့ဘယ်လိုကိုခဲ့မှာတကယ်လို့တရားရတောင်မှသောတာပန်ဖြစ်တဲ့ဆိုကြသူသောတာပန်ဖြစ်တဲ့ဆိုရင်ဘူဝင်စားရတာဝတိဘူဒီကိုတင်လို့မတက်တော့အဝိဇ္ဇနာဝတိဘူတို့အဋိဌာနဝတိတော်ဘူတို့ငါတဏှာကြီးဘူဝင်စားမယ်မရတော့ဘူစိတ်ကလေးတော့ဖြစ်ယုံလေးတော့တာဖြစ်နေတယ်ဘူစောမဖြစ်နေတော့ပေါ်သောအတားရှိဝင်စားလို့မရတော့။နော်။ဘာဖြစ်လို့လဲ။ခန္ဓာမှာဖွဲ့စည်းထားတဲ့ယုတ်ကလစီးတွေဟာမတန့်ရှင်းတော့။စားထားတဲ့အစာအာဟာရတွေဟာမတန့်ရှင်းတော့။နော်။ဘယ်လိုဘယ်နိုင်ငံဖြစ်ဖြစ်နိုင်ငံတကာမှာအကုန်လုံးသွားကြည့်ဒီမဲ့စာပင်နေဆိုင်ပြောရင်အဲ့ဒီဓာတုပိဒပစ္စည်းတွေမထည့်ရင်အဲ့ဒီအပင်ဟာမကြည်ထွားဘူးအသေးမသေးဘူးမလှပဘူးအရွက်တောင်မထွက်ရှင်ဘူးကြည်ဖြစ်ပုံကနော်အဲ့တော့ဇဘာတွေကစဆိုင်ရည်ဇဘာလည်းအဲ့ဒီအဲ့လိုပဲဘိန်းတို့ငငယ်တုန်းကဆိုရင်ဇဘာဆိုင်တယ်တို့ဘိန်းတို့အမေဖေကဇဘာတယ်တဲ့အိုးဇဘာပင်နေဇဘာခွင်းနဲ့ဝင်လိုက်လို့ရှိအရမြုပ်တာလူတရက်ကိုမြုပ်တာအဲ့ဒီစဘာရေးသိမ်းတဲ့အခါမှာဂျင်ဝလောက်ဂျင်နဲ့ဂျင်ခံပြီးရရတယ်အဲ့လိုခါမှာဂျင်မှာရရအဲ့တလို့ဘုရင်တို့လည်းစဘာတွေအများကြီးလေသမားဘဝကဖြစ်လာတော့စဘာတွေရိပ်ဖူးတယ်ဂျင်ခံပြီးရရတခါတော့တွဲပြီးတော့ရရအဲ့တလို့ ठी ကိုစဘာပင်ကြီးတည်းရကောင်းတယ်ရှင်းသားဗာမီစီဩစာမှာမထက်ဗာမီစီဩဇာမမထက်ဘူး။အိုးလာလိုက်တာမပြောပါနဲ့။တို့စားစီစားလိုက်တဲ့စားစားတွေကဩဇာရှိတယ်။ဩဇာရှိတယ်။အဲ့ဒီအပင်ရောက်မှာအပင်လေးတွေစက်ခမ်းပင်တွေဒီတိုင်းကျက်ထားလိုက်တယ်။အိုးခမ်းပင်ကြီးကြီးတွေ။ခမ်းပင်ကြီးတွေဆိုတယောက်အချို့ချို့ခမ်းပင်ကြီးကလွတ်နှစ်ပင်သုံးပင်ဆိုလို့ရင်မိသားစုစားတော့အဲ့တလောက်တိကော။အဲ့ဒီစပါတော်တွေကထွက်လာတဲ့မင်းလေးဒီကံကလာဆိုတာရှိတယ်။ဟာရှင်းသားလိုက်တဲ့တပင်တပင်ဆိုရင်ဖြာရတရားလောက်ရှိတယ်။ဆယ်ပေပက်လာလောက်အဲ့ဒါကံကလာပင်တပင်ဆယ်ပေပက်လာလောက်ရှိအဲ့ဒါလောက်ရှိတယ်။ကြံပြီးဩဇာမြေစည်းဩဇာကောင်းတာမြေဩဇာကောင်းတယ်။ဘာမှထည့်ကြမလို့ပဲနဲ့ဟုတ်ဒီကောင်းတယ်။အတိတ်နဲ့ပြစ်စုပံပြောပြတာနော်။ဒီခက်မှာကြတော့ဒုတိယဘာဖြစ်လာတယ်လဲဆိုတော့အလိုကြီးအရာနဲ့တော့ဖြစ်လာဇဘာတတိကနှစ်သီးစိုက်နှစ်သီးကသုံးသီးစားလို့ရအောင်လုပ်လာဘာတွေထက်လာတယ်လဲနော်ယာတိဥရုတွေကလည်းဒုတိယတိုးနဲ့တူလည်းပဲမေတ္တာမထားကြတော့ဘူးလူကြီးကိုယ်တိုင်ကတယောက်နဲ့တယောက်မေတ္တာစိတ်မထားတော့မြတ်တာစိတ်မရှိရတော့ဘူး။ဘယ်လိုငငယ်လုံးက10နှစ်12နှစ်15နှစ်လောက်ကြည့်လူတွေတငါသက်တွေတော့တော့ပြီးတော့တငါချာရလာပစုံတွေအများကြီးရလာရလာပြီဆိုရင်လာအနည်းနာတွေလှန့်ခေါ်တယ်ဟေးလာလာငါပါငါတွေပစုံတွေရလာဒါကြယူလာကြဟေးတယောက်တည်းနဲ့စာဒါကားပေးတယ်နော်ဘသူရရလကားပေးတယ်ခူလာတဲ့ဟင်းဒီဟင်းရွက်ဒီရလောက်ချင်းလာရဟင်းလာရယူရ
အဲ့ဒါမှတချို့ပုံကိုယ်တွေကြတော့နည်းနည်းလေးဆင်းရဲတော့မှတော့နည်းနည်းလေးကြည်နာလည်းပေးခဲ့ဦးဟဲ့တို့မှလည်းစားစရာတောက်စရာလေးဖြစ်ပြောင်းပိုက်ဆံလေးပါလေဟာဟာဘယ်လောက်ပေးရမယ်လို့တော့မပြောတော့ဘူးအဲ့ဒါလို့လည်းဖြစ်ဩရှိတဲ့ဝလူတွေကတယောက်နဲ့တယောက်မေတ္တာစိတ်အများတန်းရှိကြတယ်နော်မုံနေပဲတွေလှူစားကြတယ်အနည်းနာမအိမ်လေးအကုန်လုံးလိုက်ပေးတာမောင်ဖေတို့ဆိုလို့တိန်ကုန်နေစောငါထုတ်ဒီငါထုတ်ဒီလိုက်ပေးတာအာအင်ကြီးကိုပါဝန်ကြီးနေကြီးကြီးတဲ့အများကြီးလုပ်တယ်တို့တယောက်ထက်တော့အများအတွက်ကိုအဲ့ဒါလိုလုပ်ကြလာပြီးတော့ဝန်ဒီပါလုပ်ပြီးတော့ချင်းဘုရင်ကြောင့်မလူပဲနဲ့ဘာမှမစားဘူးတောင်စားပြန်တဲ့ဘုရင်ကြောင့်ကိုအများတန်းလူလေးရှိတယ်တူပြီးတော့မှသူစားကြဆိုလိုတာကဥထိထားတယ်ယရနာသုံးပါးကိုဥထိထားတယ်ဇဘာဆိုင်ပေါ်တော့မယ်ဆိုရင်ဇဘာလေးမဲ့ပေါ်ကြလိုက်တယ်မုံဆန်လုပ်တယ်မုံဆန်သူသူဖျက်ဖျက်ထုတ်အာရှင်းရှင်းမဲ့ဘုရင်ကြောင့်တကူတိတ်တန့်လုပ်ပြီးတော့လှုပ်ပြီးပြီးတော့မှနောက်တနေ့ကိုကိုလှောက်ပြီးတော့ကိုကြံတာလေးပါကိုအနေငယ်စားတော့အားရပါ့စားကြတယ်အဲ့ဒါလိုလေးတွေပေါ့လူတွေအားရှေးတုန်းကလူတွေအားယူတယ်ယူကြတယ်နော်ယူတာကြတယ်ပြီးတော့စိုက်တဲ့စားစာတွေအိုးတခါတည်းကဘုရင်ခဏခဏပြောဘူးတယ်ငယ်တော့ကဒီလိုအမင်းအမအပင်တပင်မိလောင်သွားအဲ့ဒီပဲရောက်မှာဒီပဲလေးတွေပဲတောင်ပဲတောင်ပဲတောင်ရှိတယ်အဲ့ဒါလေးလေးငါစီလောက်ပဲအဲ့ဒီမှာရှာတာညောက်ကဘုရင်ကဟိုကြာသားမှာအဲ့ဒီနှစ်ပင်သုံးပင်ကနေပြီးတော့ဒီလိုတောင်းကြီးတွေနဲ့ခူးရတယ်ဗာမီအော်တာမပါဘူးအဲ့ဒီစပန်တဲ့ဘက်ဘက်တည်တာလက်ညိုနေနေလောက်ရှိတယ်လုံးကြီးတယ်ဘက်ညိုသုံးကြီးတယ်နှစ်ပေလောက်တည်ရှိတယ်လက်မောင်းတစ်ဆုံးလောက်တည်ရှိတယ်ဘက်တည်တယ်အဲ့ဒါလောက်ထိကိုကောင်းတယ်ပေါ့နော်ဘာဖြစ်လို့လဲအဲ့ဒီပုံကိုယ်တွေတတိတာမြတ်တာစေရှိတယ်စိုက်ပြိုးရေလုံးလိုက်ကြအဲ့စိုက်လို့ချင်းဟာမြဲမြဲတီးပေးလူတွေကိုလှူလို့ရအောင်လူတွေပေးလို့ရအောင်ဟာစိတ်ကိုကပရိတ်တာစိတ်ရှိတယ်ခြေတော်ကနော်ခြေတော်ကအဲ့တော့ဘာအမည်စီဩဇာလည်းမရှိတတ်တာထို့စားလိုက်တဲ့အစားစာတွေအိုးကောင်းလိုက်တာရှူလိုက်တာအသည်ရွယ်တဲ့အသည်နန်းတွေဘုံဘုံတော့ငယ်ငယ်တော့ကဟိုသာသနာတွေမရောက်ခင်တော့သခွားပင်တပင်အလုံးတရာနဲ့လေးလုံးတီးပူတယ်တပင်တဲကတပင်တဲကသခွားတိဘုန်းကြီးကိုယ်တိုင်စိုက်တာဘုန်းကြီးမဖြစ်ခင်တော့ကတရာနဲ့လေးလုံးတီးတယ်ကြည့်စင်ခံတာတပင်တဲ့ကတပင်တဲ့ကအော်အော်ပြကိုကိုလေအဲ့ဒါရလို့ပါလို့နံပါတ်တဘုံကြောင်သွားလို့သုံးလုံးအဲ့ဒါကအဆွေမျိုးတွေဟိုလိုပဲတလုံးပဲဒီလိုတလုံးပဲလက်မောင်းနှစ်ပေလောက်ရှိတယ်လူသုံးနှစ်ထွာလောက်ရှိတယ်နှစ်ထွာခွဲလောက်ရှိတယ်တဲဒီအဲ့ဒီတလုံးတလုံးသွားဒီလုံးကြီးတယ်အော်မျိုးစီကိုယ်တိုင်ကကောင်းတယ်လို့မျိုးစီဩဇာလည်းကောင်းတော့ဆိုင်ရတဲ့အစားအစာတွေရတာရှိနော်ပြီးတော့လူတိုင်းလူတိုင်းကတူပေါ်တူပါဖြစ်လို့ရှိတယ်မေတ္တာထားတယ်ရလာတဲ့ပစ္စည်းဝေစားပြီးရော့ယူကြတန်းကြစေတနာတန်တန်လေးတွေအဲ့ဒါလို့ခြေတုံးကစကလုံးခြေလုံးကအမူအရာပြောပြတာနော်ဒီခေတ်ကြတော့မဟုတ်တော့ဘူးဘာလဲစိုက်ပြလိုက်ကတော့ငါပရဘယ်လိုရောက်မယ်ဘယ်လိုရောက်ချမယ်ဒါကြီးထွားအောင်ဘာလို့ထည့်မယ်မျိုးစားတွေဘယ်လိုဆင်းမယ်ဟာတော့မျိုးနဲ့မို့နှစ်မျိုးသုံးမျိုးထက်ရအဲ့ဒါမှအချို့ချို့အကြီးတော့အလုံးတော့ကြီးထွားပါရဲ့စားလိုက်တဲ့အစားအစာတွေကအရသာမရှိဘူး။ဘောပိယတိကအစားအလုံးအစားအရသာမရှိတော့ပိုချက်ချက်ကြီးတွေဖြစ်နော်အဲ့ဒါဒီအလုံးကိုချော်လိုက်တဲ့အခါဘာဒီခေါင်းပါကြလို့လဲမေးရင်မြင့်တာဒီခေါင်းပါလိုက်တဲ့အခါဥရိယာဒီမမှန်ဟုတ်တယ်လားလူတိုင်းလူတိုင်းဟာမေတ္တာခေါင်းပါရင်ဘာဖြစ်လဲဥရိယာတိမမန်ဥရိယာတိမမန်တော့စိုက်ပြုလို့အဆင်မပြေစိုက်ပြုလို့အဆင်မပြေလူတိုင်းဟာဘာဖြစ်လာဘာတွေများလာကြလောဘဒေါသမောဟတွေများလာကြနော်အဲဘုန်းကြီးတို့ကဘာတိဦးဇာတို့ကဒီဗဒ္ဒကဘာကြီးပေါ်လာတယ်ပေါ့ဗဒ္ဒကဘာပေါ်လာတဲ့အခါလူတွေဟာအလိုလိုပရိသတ်ပင်တွေကခူးစားယုံမဲ့တဲ့ဘာမှလုပ်စရာမလိုဘူး။ဒါယုံမဲ့လူတွေရ။အဲ့ဒါကနေပြီးတော့မှနောက်ဆုံးလူတွေရ
အချိန်မတော်ပဲနဲ့လာပြီးခူရလို့ကြတော့ပျောက်ကွယ်သွားအဲ့ဒီစဘာပင်လေးပေါ်လာပြောင်းတဲ့စဘာတွေပေါ်လာကြစဘာတွေကလည်းအခွန်မပါဘူးတဲ့တိလက်တဲ့အသည့်ဟာစံဒီတိုင်းပဲသမင်းတခါလေသမင်းတိလက်တဲ့စဘာမှန်တိုင်းများတွေချမ်းပဲဒီတိုင်းသမင်းပဲပြက်လာဟင်းထဲစရာမလို့ဘယ်ဟင်းမှစားစရာမလို့အဲ့ဒီသမင်းတစ်ခုတည်းနဲ့ကိုခန္ဓာကိုပိုက်ပြေးပြီးတော့ဖြစ်တယ်လူတိုင်းကြည့်လို့ချင်းနဲ့မေတ္တာသိထားကြတယ်ယောက်ျားမိန်းမမရှိငါမရသူ့မရမရှိဒီတိုင်းပဲတူနဲ့တူတကက်မိသားတမေတဲ့တကယ်မွေးတဲ့ပုဂ္ဂိုလ်ဖြစ်လာအဲ့ဒါမှနောက်ပိုင်းမှာတဖြည်းဖြည်းတဖြည်းလူတွေရစိတ်တွေရိုင်းလာတော့သူစဘာတွေကစံတမင်းမဟုတ်တော့ဘူးမာလာတယ်မာလာတဲ့ကနောက်ပိုင်းမှာလူတွေကသူ့နေရာငှက်နေရာလူလာငှက်ဟာတာသူဟာလူလာအဲ့ဒီအချိန်မှာဘာဖြစ်လဲတော့ခွန်ဖြစ်သွားရှာတယ်စဘာခွန်ဖြစ်သွားရအဲ့ဒီစဘာခွန်နေအဲ့ဒါဒီဘာလို့ရထူထောင်ပြီးတော့စားရတဲ့အချိန်ဖြစ်တာပထမကိစ္စကြကိစ္စမရတဲ့ထူထောင်ပြီးတော့စားလာရအချိန်ဒီအဲ့ဒီအချိန်မှာလူတွေကရာဂဒီဒေါသတွေမှာထထထကြတောင်းကြပြီးဖြစ်လာကြအဲ့ဒီမှာမဟာသမဏမင်းဆိုပြီးတော့မဖြစ်တော့ဘူးမင်းမဲ့စရိုက်ပြေသူ့နေရာကလည်းပြဿနာတွေဖြစ်လာကြမဟာသမဏမင်းဆိုပြီးတော့အဲ့ဒါတော့ဘယင်းကအုပ်ချုပ်ပြီးတော့မှဖြစ်ပေါ်လာခဲ့ကြတာပေါ့လေဒါဟိုရှေ့တုန်းကဒါကြောင့်မလို့ဒီချက်ဒီကာလခွင်းတို့အားလုံးယဟန်တော်ဒီရောလူဒီရောအရှင်ရှင်ဘာဖြစ်ကြလဲမေတ္တာခေါင်းမလာကြတယ်ခွင်းတို့သာသနာ့ဝန်ထမ်းရှင်ယန်းတွေလည်းအရှင်ရှင်လည်းအတိုက်ခိုက်တွေများလာတိုက်ခိုက်တယ်မျိုးတို့တပါးနဲ့တပါးမတက်အောင်အတင်းဖြင်းနေပြောပရိယတ်ဒီပုဂ္ဂိုလ်တွေကပฏิပတ်တိကိုအတင်းဖြင်းပြောပฏิပတ်တိမကပရိယတ်တွေအတင်းဖြင်းပြောအဲ့လိုတိုက်ခတ်ကြယဟန်တန်ကတော်ဒီအစမေတ္တာတွေခေါင်းပါလာကြတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်တွေမေတ္တာတွေခေါင်းပါလာတယ်လူတွေလည်းမေတ္တာတွေခေါင်းပါလာတယ်ကဲဒေါသအာဃာတတွေကြီးမားလာကြတယ်ဆိုတော့ญาติဥဒုလည်းပါဖြစ်တယ်အာရည်ဒီမကြီးတဲ့ရည်ဒီကြီးမုန်တိုင်းတွေတိုက်ဟုတ်တယ်လားအမျိုးမျိုးသောလောကရန်ကြီးတွေကြံတန်းတယ်အဲ့ဒါဘယ်ကစဖြစ်မေတ္တာခေါင်းပါခြင်းကစ။ညတ်ဒီကညတ်သူတော်ကောင်းတွေမဆောင်ချောက်တော့ဘူး။နော်။သူတော်ကောင်းတွေနေပါလာပြီဆိုရင်ညတ်ဒီကလည်းပဲဆောင်ချောက်မှုနေပါလာ။နော်။ဒါကြောင့်မို့အရိယာသူတော်ကောင်းတွေနေသွားပြီဆိုရင်ညတ်သူတော်ကောင်းတွေနေပါလာ။ဟုတ်လားဆောင်ချောက်မှုနေပါလာ။မဆောင်ချောက်တော့ဘူး။ဘာကြောင့်လဲလူတွေကိုကြည့်တယ်တောက်တယ်လူတွေရဲ့စိတ်ပိုင်းဆိုင်ရာလေးတွေဘာဖြစ်လာကြကြံတန်းလာလို့တူနဲ့တူကိုတဲ့အသက်ကြီးမှမသိဘူးကုဏဝုဒိဝရဝုဒိနားမလဲတော့ကိုတဲ့အသက်ရွယ်ကြီးမားတဲ့ပုဂ္ဂိုလ်မှလည်းမသိတော့ဘူးကိုတဲ့သီလသမာဓိပညာရှိတဲ့ပုဂ္ဂိုလ်မှလည်းယူသည်လေးစားမှမထားတော့ဘူးအော်ကိုအဖေရွယ်မိဘရွယ်မထားတော့ဘူးမိဘရွယ်ပြောစားကြီးဝေဖန်စားကြီးဝေဖန်လိုက်တာပဲပြောစားပြောချုပ်လိုက်တာပဲအဲ့ဒါသည်ဝရဝုဒ္ဓိမရှိတော့ဘူး။ဂုဏဝုဒ္ဓိလည်းမရှိတော့ဘူး။ညာချင်းချင်းလည်းမရှိ၊လူချင်းချင်းလည်းမရှိဖြစ်လာ။ယောဒီလေးစားမဲ့ရာဝတ္ထုယောဒမယောမတိမလေးစားတော့ဘူး။အဲ့ဒါဘာကြောင့်လဲ။ဘုရားရှင်ကယံတို့တဲ့။နိဝရဏလည်းညီဖွလွန်ထားတော့တဲ့။အဲ့တော့ဘာနိဝရဏလည်းလို့အဝိဇ္ဇာနိဝရဏဟုတ်တယ်လား။ဘာနိဝရဏရန်တို့တဲ့အကျင့်ပုဂ္ဂိုလ်တဏ္ဍာထဲမှာအဝိဇ္ဇာထုတဲ့နိဝရဏတရားဖုံးလွန်ကြပြီလို့ဆိုရင်ထိုပုဂ္ဂိုလ်သည်အကြောင်းအကျိုးကောင်းဆိုးတွေနားမလဲတော့ဘူးဒါကုသိုလ်လားအကုသိုလ်လားမသိတော့ဟုတ်တယ်လားပြောစရာရှိတယ်ပြောထုတ်လိုက်ပါမယ်ပြောဆိုတဲ့ခါမှာလေးလေးစားစားမပြောတော့ဘူးမလေးမစားအဲ့တော့အမေကိုအမေစကားကိုသာသမီနားမထောင်တော့မိဘစကားကိုသာသမီနားမထောင်တော့ဘူးဘာဖြစ်လို့တော့နေဝရဏတွေဖုံးလွန်လာပြီအဝိဇ္ဇာနေဝရဏဖုံးလွန်လို့ဘယ်သူဖုံးလဲအဝိဇ္ဇာဆိုတာဟာတရားဓမ္မတွေပါမောဟနော်အဝိဇ္ဇာဆိုတာမောဟမောဟဆိုတဲ့အဝိဇ္ဇာဖုံးလွန်ထားပြီဆိုရင်ထိုးထိုးပုဂ္ဂိုလ်ရဲ့စိတ်ဟာထိုင်မင်းလာ
ဒါကောင်းလားကုသိုလ်လားအကုသိုလ်လားမသိတော့ဘူးဒါကုသိုလ်မှမသိအကုသိုလ်မှလည်းမသိဒါမှပြောတင်တဲ့ဘုဒ္ဓံပြောတင်တဲ့ပုဂ္ဂိုလ်လည်းမသိအဲ့တော့မိဘကိုယုံကြည်ရမှလေးစားမှလည်းမသိတော့ဘူးကိုယ့်ထက်အသေးပဲကြီးတယ်ကိုယ့်ထက်အကိုကြီးအမကြီးဘောမှလေးစားမှမသိဘူးယုံကြည်ရမှလည်းမသိတော့ဘူးမိဘနဲ့သားသမီးစာရိတ္တတွေဘာဖြစ်လာပျက်စီးလာဆရာနဲ့တပည့်ဆရာသမားတွေကကောင်းရကောင်းကျောင်းတွေဘယ်လိုစီမံပေးညှာတော့လဲမလိုက်နာတော့ဘူးဆရာသမားတွေဘယ်လိုပြောပြောနားမထောင်တော့ဘူးကိုလိုချင်တယ်လို့တယ်ဘာစီရေးဆိုင်စာလို့လို့တယ်ဟုတ်လားဘာသူမှရေးဆိုင်စာမလို့ဘူးအဲ့ဒါလို့ဖြစ်လာတယ်စိတ်တည်းစိတ်ပိုင်းဆိုင်ရာလောဘလွန်ကဲလာတာကိုမောဟလွန်ကဲနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာလောဘတွေလွန်ကဲလာဒေါသတွေလွန်ကဲလာတယ်ဟုတ်တယ်လားလေးစားမှုမြတ်လို့မှမရှိတော့ဘူးဆရာနဲ့တကားဆရာစကားကိုလည်းတကားကနားထောင်တဲ့ပုဂ္ဂိုလ်နဲ့လာဘုရင်တို့ရှေ့ရင်ဆရာတော်ကြီးဆုံးမတယ်လို့ပေါ့ဆရာစတကားစဆရာတကားဆရာဟာတကာနေရာရောက်သွားတယ်ဆရာစတကာစဆရာစတကာဆရာတကာကဆရာနေရာရောက်လာတယ်ဘယ်လိုငငယ်တုန်းကအသက်20ပဲဘယ်လိုရဟန်းခံတယ်ဘုပ္ပစေဆရာတော်ကြီးကချွေးချင်းဆရာတော်ကြီးပါဆရာတော်ကြီးကငါတပည့်တွေတဲ့မင်းတို့တသက်လုံးမှတ်กว่าဆရာစတကားစဆရာတကားတကားစဆရာတကားဆရာတကားစတကားစတကားတကားဆရာစဆရာစဆရာဆရာလေးလုံးကိုဆုံးမဘုရင်စကောနေကြောတဲ့20ဝင်းကျင်ပေါ့ဒီနေ့ဒီတိုင်းနဲ့စွဲပြီးထားတကားဟာဆရာနေရာကိုမရောက်ရဘူးဟုတ်လားဆရာတကားလို့တဲ့ပုဂ္ဂိုလ်ဒီဆရာနေရာမှာမလုပ်ရဘူးတကားကဆရာဖြစ်သွားပြီဆိုရင်အဲ့ဒီသာသနာပျက်စီးပြီကွာနော်နေရာတွေမဟုတ်နေရာမှာလဲတကားကြီးကဆရာလုပ်တယ်ဒီနေရာမှာလဲဆရာလုပ်တယ်ဘုန်းကြီးတို့ထိုင်ထဘုန်းကြီးတို့သူတို့စကားပဲနားထောင်ရမယ်တကားမကောင်းလဲဆရာတုတ်စကားဆရာမကောင်းလဲတကားတုတ်တိုက်ထုတ်တာဘုန်းကြီးတို့မြန်မာနိုင်ငံမှာလားရှိတယ်နိုင်ငံခြားမှာဆိုပိုများတယ်ငါကြမှာဆိုတော်တော်ကြတယောက်နဲ့တော့မတက်လို့ရှင်ပါဘုန်းကြီးကိုလိုက်ထုတ်တယ်ဒီဘုန်းကြီးကသူတို့စကားမှနားထောင်တယ်အဲအဖွဲစည်းနဲ့နေရတာကိုအဖွဲစည်းလုပ်ထားတာကိုဘယ်တကားကြီးကခြင်ထားတဲ့ကထိုတကားကြီးရဲ့စကားနဲ့နေရတယ်အဲ့ဒီပြောမှုဟိုတကားကြီးတက်အကြံဉာဏ်ဖြစ်တာနေရတယ်ကိုယ့်ကိုယ်နေရနေလို့မရဘူးအဲ့တလို့မျက်နှာငယ်ရအဲ့ဒီသာသနာတိဘယ်တော့မှမကြည်ပွားဘူးတဲ့ဆရာသည်တကားဖြစ်သွားပြီတကားသည်ဆရာနေရာမှာရောက်နေမယ်ဆိုရင်ဘယ်တော့မှသာသနာတော့မကြီးပွားဘူးတကားစတကားစတကားတကားတကားသည်တကားနေရာမှာနေရမယ်ဟုတ်ကဲ့လားတကားသည်တကားနေရာမှာရှိရမယ်ဒါရကဆိုတာသောင်းတဲ့ကကြောင်းတဲ့ပစ္စည်းလေးပါနဲ့ပြတဲ့အဆက်ဆက်တွေဒါနဲ့အဆက်ဆက်ဆိုပြပြလို့ရမယ်တကားတော်မြင့်တဲ့အစဉ်ပြေတာလေးကိုတကားတွေကစီမံရခန့်ခွဲရမယ်ကိစ္စကြီးငယ်ရှိပါကလက်အိုလေးရှိပြီးတော့အရှင်ဘုရားတပည့်တော်ဗာလိတကုဖြစ်နေတယ်တိုင်မဲရ၆ထားရဆရာသမားတခွင့်ပြုချက်ရှိဗာလိတွေကောင်းတဲ့တကားကြီးပါလို့အဲ့ဒါဆိုရင်တကားဟာတကားဖြစ်တယ်ဆရာစဆရာစဆရာဆရာဆရာသည်ဆရာနေရာမှာနေရတယ်နေရာတိုင်းမှာဆရာသည်ဆရာပဲနေရမယ်သို့တော့ဆရာအလုပ်ကိုဆရာလုပ်ရတကားအလုပ်ကိုတကားလုပ်ရဟုတ်တယ်လားတကားအလုပ်ပေါ်မှာဆရာသွားမှမချုပ်ရဘူးဆရာနေရာမှာဆရာအလုပ်ကိုလည်းတကားကလာမချုပ်ရဘူးစီကံစနေတရားလေးတွေဩဘုရင်တို့ခြေတော်ကဆရာတော်ကြီးတွေချိန်နေခဲ့တာဆရာတော်ကြီးတွေပြီးရင်ပြီးတယ်ဟိုတုန်းကဘာကိစ္စမဲ့ရွာထဲမှာဖြစ်ဖြစ်ရွာမှာဖြစ်ဖြစ်ကြေးပါတွေနေရာတွေမှာဆရာတော်စကားတခွန်းပြီးပြီးပြီတကားတွေဘယ်သူမှမပြောရဘူးမလို့ရဘူးဆရာလေကိုနေရာကိုနေတာကိုပုံမှန်မဲနေတယ်ဆရာတော်ကြီးတည်းကပုံမှန်မဲနေတယ်ဟေးမင်းတို့မလုံးနဲ့မလုံးတော့ဒါဒီမင်းတို့မတော့နဲ့ဖခင်တို့ငယ်ငယ်တုန်းကဆရာတော်ကြီး
နေမှာတကားတရားចောင်းသားကចောင်းသားတဲ့ဘွားနဲ့နေတော့အဲចောင်းတကားចောင်းသားကတကားဖြစ်သွားတာကိုအိမ်တော်သားကြာပြီးတော့အသက်40ကျော်လောက်ရှိပြီတကားဒီနေ့ကျတော့ဆရာတော်ကြီးရဲ့ဆွမ်းခံကြွပြီလားသူကမူယူပြီးတော့ဟိုយ៉ាងဒီយ៉ាងဖြစ်နေမူယူပြီးကစဲနေရွာထဲမှာဆရာတော်ကဆွမ်းခံပြန်တော့အဲ့ဒီကောင်ခေါ်လိုက်ကွာခေါ်လိုက်ချင်းချင်းခေါ်ခိုင်းနေရောက်လာဒုံနဲ့ရိုက်ထားကျိန်လုံးနဲ့လေထိုင်လို့ထားလို့မရအောင်ရိုက်တာမင်းလူမိုက်မင်းကုံကတက်တလုံးတင်ခဲ့တာစာပေတင်ခဲ့တာအာသေဝရန္တဘာလနာမင်းကလူမိုက်ကဲกว่าဆိုချတယ်ဘုန်းကြီးတို့တော်မှာပဲဟာစိတ်မကောင်းဖြစ်မင်းနောက်တကတောက်ကြည့်အရေးတောက်ကြည့်ယနေ့ရေတောက်ကြည့်နောက်တကဒီထက်မကမင်းအဲ့လိုမရအောင်မင်းကရှာအဲ့ဒီချိန်ကစားဘယ်တော့မှမတော့ရလို့မလုပ်တော့ဘာဖြစ်လို့တော့ကြောက်တယ်ဆရာကိုကြောက်တယ်ဘာဖြစ်လို့လဲဆရာသမားသည်မိမိအတွက်အတွက်ကောင်းကျိုးကိုလိုလားနေလို့ဟုတ်တယ်နော်ဘာကိုလိုရှိတယ်ဆရာသမားတို့မြည်တယ်မှာတပည့်တာဝကဒီပေါ်မှာအမြဲတမ်းကောင်းတဲ့အကျိုးကိုအလိုရှိတယ်အမြဲတမ်းမိဘများသည်လည်းပဲသားသမီးတို့အတွက်ကောင်းကျိုးကိုအမြဲတမ်းအလိုရှိဟုတ်တယ်လားအဲ့တော့ကောင်းကျိုးကိုအလိုရှိတဲ့မိဘများဟာသားသမီးကောင်းလေးကိုမွေးထုတ်တယ်ဟုတ်လားကောင်းကျိုးကိုလိုလားတဲ့ဆရာကောင်းတပည့်သည်ဆရာကောင်းတို့သည်တပည့်ကောင်းကိုမွေးထုတ်တယ်နော်တပည့်ကောင်းလေးကိုမွေးထုတ်တယ်တပည့်ကောင်းဖြစ်မှုတဲ့ပုဂ္ဂိုလ်ဆရာကောင်းဖြစ်လာတယ်မိဘကောင်းလှုပ်မှုတဲ့ပုဂ္ဂိုလ်ဟာသားသမီးကောင်းလှုပ်မှုတဲ့ပုဂ္ဂိုလ်သည်မိဘကောင်းဖြစ်လာမိဘများရဲ့ဆူဆုံးမတဲ့စကလုံးကိုစီကံစနေတဲ့ကြနေမှုတဲ့သားသမီးများတို့သည်ကိုမိဘနေရာရောက်လာတဲ့အခါမှာဘာဖြစ်လဲသားသမီးတွေကိုဆုံးမတက်လာတယ်။ဘာဖြစ်လို့ကိုကသားကောင်းယရဏသမီးကောင်းယရဏမိဘစကားနားထောင်တဲ့သားသမီးဖြစ်တဲ့တွေ့တာကြောင့်ကိုမိဘနေရာရောက်လာတဲ့အခါသူသားသမီးကိုဘာလို့တက်လာဆုံးမဖို့တက်လာတယ်ဟုတ်လားပိနောသာသနာဝန္နရှင်ရည်အဲ့လိုပဲသာသနာတော်ထဲမှာလည်းတုန်နေတူသွားပဲဆရာကောင်းချစ်ပြီးဆိုရင်အဲ့ဒီဆရာကောင်းတည်ဘာဖြစ်ဘူးတဲ့တပည့်ကောင်းလို့ဘူးလို့တပည့်ကောင်းလို့ဘူးလို့နော်တပည့်ကောင်းလို့ဘူးလည်းပုံကောင်တည်ဘာဖြစ်တယ်ဆရာကောင်းဖြစ်တယ်ဒါအတူတူပဲလောက်ကုန်နဲ့လောက်ကြီးအဲ့တော့ဘုရင်လို့ဆိုလိုတာကဘုရားရှင်ကအဝိဇ္ဇာတိဟူသောနေဝရဏတရားတည်ပေါ်လွန်ထားခဲ့သည့်စီတော်ကိလေသာဝတ္တုကိုမဖြစ်စေနိုင်ဘူးဖြစ်ပေါ်လာတဲ့အာယုမန္တမြတ်ဒီကိုပယ်စွန့်ရန်မေးလျော်နေလေရှိရုပ်ရည်သဘောလက္ခဏာကိုလည်းမသိနာယသဘောလက္ခဏာကိုမသိခန္ဓာကိုယ်တစ်ခုလုံးကအိဋ္ဌသဘောလို့ပြနေတယ်ဒုက္ခသဘောလို့ပြနေတယ်အနတ္တသဘောလို့ပြနေတယ်မသိဘူးယန္တုအဝိဇ္ဇာဒီဟူသောနိဗ္ဗာန်တရားတွေပေါ်လွန်ခံထားရသောပုဂ္ဂိုလ်မန္တမြတ်တို့သည်မင်းညာဘုံညာညမယ်လို့ငါဘုရားမဟုတ်ဘူးဟုတ်တယ်လားမင်းညာဘုံညာညလိမယ်လို့ငါဘုရားမဟုတ်ဘူးဘသူလွန်မှုခံထားရတဲ့ပုဂ္ဂိုလ်အဝိဇ္ဇာနိဝရဏညာလည်းပြီနော်ကာမိစန္ဒနိဝရဏဗျာပါဒနိဝရဏသီနာမိတ်တနိဝရဏဟုတ်တိဇကုက္ကုဇနိဝရဏအဝိဇ္ဇာနိဝရဏနော်အဲ့တော့နိဗ္ဗာန်ဆိုတဲ့သဘောကပြိပင်တတ်တယ်တားမြစ်တတ်တယ်မဉ္ဇဉ်ပုံဉ္ဇဉ်ကိုပြိပင်တားမြစ်တတ်တဲ့သဘောကိုဘာလို့ခေါ်ပါလိနိဗ္ဗာန်တားမြစ်တယ်ပြိပင်တတ်တဲ့သဘောရှိကုသိုလ်စိတ်ကိုအမြဲတမ်းဆုပ်ယုပ်စီပြီးအကုသိုလ်စိတ်ကိုအမြဲတမ်းတိုးပွားတည်စေတတ်သောကြောင့်လဲနိဗ္ဗာန်အဲ့တော့ကာမိစန္ဒနိဗ္ဗာန်ကာမဂုဏ်လေးလွန်မိုးနေတယ်ပြာပါဒနိဗ္ဗာန်နှလုံးမလာရတဲ့စိတ်တွေမြဲတဲ့ဖြစ်နေတယ်သူတစ်ပါးတွေမကောင်းရမကောင်းကြောင်းသူတစ်ပါးတွေဒုက္ခဖြစ်ဖို့ကြောင်းဒေါမနတာစိတ်တွေပြီးတဲ့ပုဂ္ဂိုလ်မှန်တယ်များဒီပုံမှာဒေါသတရားကရှေ့ဆောင်မြဲတာပြောလို့ရှိတယ်ပြုလို့ရှိတယ်ဒေါသအာဃာတတရားတွေဆုပ်ယူခြင်းမရှိဘူးသူကဖုံးလွှမ်းထားတာကိုအဝိဇ္ဇာဖုံးလွှမ်းထားတာကိုနော်အဲ့တော့ဌိနမိတ်တနိဝရဏ
ကုသိုလ်တရားတွေအထုပြန်တော့လဲထိုင်မိုင်းလာအရှင်ငိုင်းပြီးတော့အရှင်နေကုံဆုံးနေတတ်အိမ်ငိုက်ပြီးတော့ရှင်နေရဓာရီနဲ့ပဲရှင်နေကုံဆုံးနေတရားနာရင်လည်းအိမ်ငိုက်နေတယ်တရားထိုင်ရင်လည်းအိမ်ငိုက်နေတယ်ဌိနာမေတ္တာနိဗ္ဗာန်လို့ခေါ်တယ်ဌိနာဆိုတာတိုင်းမင်းတယ်မေတ္တာဆိုတာငိုက်မီးတယ်တိုင်းတိုင်းမင်းမင်းငိုက်မီးပြီးတော့နေလေးရှိတယ်သူပုဂ္ဂိုလ်တွေမဉ္ဇဉ်ပူဇဉ်ရမယ်လို့ငါဖះဘယ်တော့မဟုတ်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်တွေညာလည်းပြီနော်တဘောပေါက်ရဲ့လားဘုရားစကားကိုပြောတာဘုရားစကားကိုပြောတာနော်အဲ့တော့မြတ်စွာဘုရားရှင်ကရန်တို့တဲ့အကျင့်ပုဂ္ဂိုလ်ဟာထိုင်တိုင်းမိုင်းမဲမြဲတာဌိနာမိတ်တာတွေမြဲတာဖြစ်နေမဲအိရှင်ငိုင်ကြီးတဲ့စိတ်တွေနောက်ကိုလိုက်နေတယ်ဆိုသူပုဂ္ဂိုလ်ဒီပါတာပြီမဉ္ဇဉ်ပူဇဉ်တာမြစ်ပြီတဲ့ပြီးတော့ဩဒိသကုတ်ကုသဩဒိသဆိုတာပြန့်လွင့်တာဩဒိသဆိုတာစိတ်တွေပြန့်လွင့်နေတယ်စိတ်ကတောင်တွေးမြောက်တွေးဒီမှာတရားတော့ပြနေတယ်တရားပြတဲ့ပုဂ္ဂိုလ်ကတော့တရားပြတဲ့ခန္ဓာကိုယ်ကြီးဉာဏ်ဉာဏ်ကြီးဒါပေမဲ့သူပုဂ္ဂိုလ်ကဟောတဲ့ပြောလိုက်တဲ့စကားလုံးကိုနားမထောင်ဘူးဆရာသမားရဲ့ဆုံးမတဲ့စကားလုံးတွေကိုနားမထောင်တော့ပါပဲနဲ့စိတ်တွေပြန်လွင်ပြီးဟိုတွေးဒီတွေးဟိုရောက်ဒီရောက်ခန္ဓာကဘယ်လိုတရားတွေပြမသိတော့ဘူးမကြည့်ဘူးမကြည့်ဘူးမသိဘူးဆိုတာဟာပြန်ပြောပါနေရနော်ဩဒိသအော်လေဇာဆိုတာပြန်လွှဲတာကုတ်ကုတ်စာပူလောင်းတယ်ငါအကုသူတွေလှုပ်ထားခဲ့တယ်နော်ဟိုတုန်းကအင်းဒီအကုသူတွေငါ့ကိုမကောင်းတဲ့အကျိုးပေးမှလားမသိဘူးဒါအကုသူနဲ့ပတ်သက်ပြီးကုတ်ကုတ်စာဖြစ်တတ်တယ်ကုသူနဲ့ပတ်သက်ပြီးကုတ်ကုတ်စာဖြစ်တတ်တယ်ကုသူနဲ့ပတ်သက်ပြီးဘယ်လိုကုတ်ကုတ်စာဖြစ်တတ်တယ်လဲဆိုတော့အော်တရှင်တို့ကငါပဲနေရမှာနော်ငါမှလှူစရာတန်းစရာပိုက်ဆံလဲပါတယ်လုံးနေတဲ့ဥစ္စာလည်းရှိတယ်ငါမ။ငါအဲ့ဒါမလုပ်ခဲ့ဘူးနော်။အဲ့ဒါမှငါကုသိုလ်မလုပ်ခဲ့ရဘူးနော်။ဌာနကုသိုလ်နဲ့ပတ်သက်ပြီးငါမလုပ်မိတာမကောင်း။ငါသီလတရားတွေစောင့်ထိုင်နေတဲ့အရှင်ရှိပါမစောင့်ထိုင်ခဲ့ဘူး။တရားတွေအားထုတ်စရာတွေငါအရှင်ရတယ်။တရားဓမ္မတွေတရားတွေဟောဖို့ညွှန်ပြတဲ့ဆရာဝန်သမားကောင်းတွေတွေ့ပါလေငါတရားအားမထုတ်ပါပဲနဲ့ရောက်ဖက်ချောင်းဖက်ချောင်းမနေလာခဲ့တာ။အဲ့ဒီတော့ထိုပုဂ္ဂိုလ်ဟာတရှင်ချင်းမှာဘာဖြစ်တတ်တယ်။ကုတ်ကုဆာပါတယ်ကုတ်ကုဆာဖြစ်တတ်တယ်ကုသိုလ်နဲ့ပတ်သက်ပြီးတော့လေကုတ်ကုဆာဖြစ်တတ်တယ်အကုသိုလ်နဲ့ပတ်သက်ပြီးကုတ်ကုဆာဖြစ်တတ်တယ်ညာလေရလားသဘောပေါက်ရလားတချို့ချို့ပုဂ္ဂိုလ်ဒီအော်ဒါကြောင့်မလို့စဉ်းစားမိတယ်နေရင်တော့ဝေးတဲ့ပုဂ္ဂိုလ်အများကြီးရှိတယ်ဟုတ်လားဒီနေ့လည်းကြည်တယ်နေ့လည်းပဲကြည်တယ်အမျိုးသားတရားတော်တို့တပြင်းမထွက်ပြောဟိုမှာလမ်းချောင်းနေတရားတွေထိုင်နေတယ်သူများတွေတရားထိုင်တရားထုတ်တယ်ဝင်ပြီးတရားအထုတ်ပါလားတရားထုတ်ဖို့ကောင်းလိုက်တာရဟန်းတော်တွေတချို့ရဟန်းတော်တွေတရားထုတ်ဖို့ဘယ်လောက်ကောင်းလဲဩဘုရားရှင်ပွင့်တော်မူတဲ့နေရာလေးမှာသူရတဲ့ရှင်တို့အလုံးလုံးမငါတရားအထုတ်မယ်တရားမှတ်မယ်ဟဲ့ဩဒါပေမဲ့စိတ်ကမရှိဘူးစိတ်ကအပြင်းမဲ့ခြောက်ချက်သွားပြီဟိုတောင်ကြီးမြောက်ကြီးမျက်စိမှာအမိုက်ဝင်နေတာဟို၆သွားဒီ၆သွားဒါလေးနဲ့အချိန်နေကုန်သွားတာတချို့ချို့ပုံကိုယ်လေးကြတော့တရားပိကံနေမှာရောက်လာတယ်။အဲတရားထိုင်လို့ပိကံနေမှာရောက်လာတာ။ဟိုရောင်ဒီရောင်နဲ့ဒါလေးရှင်းအချိန်လေးဒီသူ့ရှင်နဲ့ဒီပေးထားတာကိုသူ့ရှင်နဲ့နိုင်နဲ့သူ့အချိန်ပေးထားတာသူ့အချိန်လေးကိုကိုကလေးစားမှုမရှိဘူးဆိုရင်သူ့အချိန်ကကိုယ့်တက်ပါဖြစ်သွားတယ်နောင်နာဖြစ်เสียရတယ်ကုတ်ကုဆာဖြစ်เสียရတယ်နော်မမျော်လင့်မဲနဲ့နေမကောင်းဖြစ်လာတဲ့အချိန်မကြမ်းမာတဲ့အချိန်ယောဂါတွေဖြစ်လာတဲ့အချိန်မှာအော်ငါသွားတော့သွားခဲ့တဲ့တရားတွေအာထုတ်တယ်သူတစ်ပါးတရားအာထုတ်တာမြင်ခဲ့တဲ့တရားတွေထိုင်ခဲ့တယ်မြင်ငါမဝင်ဝင်မထိုင်ခဲ့ဘူးငါအလုပ်တွေမလို့ငါမှားပါပေါ့လားကိုဘာဖြစ်လာလဲနောင်တဆိုတာကုတ်ကုဆာလို့ပေါ့နော်ဩဒိသနောက်ွယ်မှာကုတ်ကုဆာဖြစ်တတ်တယ်ထိုကုက္ကုဆသည်ဒါမောဟလောမောပြီးတော့နှလုံးမသာရတဲ့ဒေါမနတာစိတ်ဖြစ်ပြီးတော့ထိုစိတ်နဲ့သည်ငရဲပြီးရောက်တတ်တယ်ဟုတ်တယ်လားကုသိုလ်ကြောင့်လားအကုသိုလ်ကြောင့်လားဒါကြောင့်ရတဲ့မှာတရားဓမ္မတွေမြတ်စွာဘုရားရှင်ကရံတို့တဲ့အဲဒီအဝိဇ္ဇာတိဟူသောနိဝရဏတရားဖုံးလွှမ်းထားပြီဆိုရင်မဖြစ်သေးတဲ့အကုသိုလ်တွေဖြစ်လာလိမ့်မယ်
ရှိပြီးတဲ့အကုသိုလ်တရားတွေအများအားတိုးပွားလာလိမ့်မယ်။ဘာလို့လွှမ်းမိုးခံရတဲ့ပုံကိုပြန်ပြော။အဝိဇ္ဇာနိဝရဏပြန်ပြော။အဝိဇ္ဇာနိဝရဏဖုံးလွှမ်းထားတဲ့ပုံကိုမှတို့တဏ္ဍာထဲမှာတဲ့။မဖြစ်သေးတဲ့အကုသိုလ်တွေဖြစ်လာလိမ့်မယ်နဲ့ဖြစ်ပြီးတဲ့အကုသိုလ်တရားတွေတိုးပွားနေလိမ့်မယ်တဲ့။မဖြစ်သေးတဲ့ကုသိုလ်တွေမဖြစ်တော့ဘူးဖြစ်ပြီးတဲ့ကုသိုလ်တရားတွေအကုန်ဆုတ်ယုတ်သွားလိမ့်မယ်တဲ့အဲ့ဒါဘာရဲ့တတ္တိအဝိဇ္ဇာတိဟူသောနိဝရဏရဲ့တတ္တိကောင်းကျိုးဖြစ်စေသလားမကောင်းကျိုးဖြစ်စေတတ်သလားဒါကြောင့်မို့လို့ဒီနေ့တန်ဃာတော်များနဲ့အားလုံးရုပ်သူတော်ကောင်းများဘုရားရှင်ရဲ့အဆုံးအမတရားတော်ဟာသူပြင်ဆင်စရာတွေတို့အတွက်ဟုတ်လားဘုရားအဆုံးအမကိုလိုက်နာကျင့်သုံးခွင့်ရသွားမယ်ဆိုရင်မရသေးတဲ့ကုသိုလ်တွေရလာလိမ့်မယ်ဟုတ်လားမဖြစ်သေးတဲ့သီလသမာဓိပညာတရားတွေဖြစ်လာလိမ့်မယ်ဖြစ်ပြီးတဲ့သီလသမာဓိပညာတရားတွေတိုးပွားလာလိမ့်မယ်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်တော့ဘူးဖြစ်ပြီးတဲ့အကုသိုလ်တရားတွေအကျင့်မဲ့ပယ်စွန့်သွားလိမ့်မယ်အတုဆုံးမနဲ့နေရင်ဒါမဲ့ဆိုဘုရားကရန်တို့တဲ့ဤကဲ့သို့အဝိဇ္ဇာနိဝရဏတရားတွေကိုပယ်ဆွန်နိုင်မယ်ကိလေသာဓာတ်တွေကိုပယ်ဆွန်နိုင်မယ်ကိလေသာဝတ္တိကိုပယ်ဆွန်အောင်ကြိုးစားကြမယ်လုံလဝရိယတင်ပြီးတော့ကိုယ်နဲ့အတည်းမဲ့ကြိုးစားအားထုတ်နေရမယ်ဆိုရင်မေတ္တိတိဖူတိတိရမယ်လို့ငါဖယားယုံကြည်တယ်အာမခံတယ်ဒီတိုင်းတာမကြိတ်မကြံမအားမထုတ်ဘူးဆိုရင်မညာဘုံညာရမယ်လို့ငါဖယားဘယ်တော့မှမပြောဘူးဟုတ်တယ်လားတေနုတဏ္ဏနဲ့မှာတဲ့အဝိဇ္ဇာနိဝရဏပယ်ဆွန်းဖို့အတွက်ခန္ဓာအစဉ်ကိုဗာရှင်ရမယ်။ဉာဏ်ချင်းပြီးယုတ်တရားရဲ့သဘောလက္ခဏာနန္ဒရားရဲ့သဘောလက္ခဏာယုံနာဓမ္မသင်္ခါရတရားတို့ရဲ့ကျိန်ပန်များစွာဖြစ်ပြီးပစ္စည်းတဲ့ဒုက္ခသစ္စာမြင်အောင်ကြိုးစားကြ။အဘယ်လေးဘုံရောင်းစီနေတဲ့သမုဒ္ဒယသစ္စာပင်နေအောင်ကြိုးစားကြ။မက္ခသစ္စာတွေပေါင်းများကြ။និရောဓသစ္စာကိုမျက်မှောက်ပြုလို့အားထုတ်ကြလို့ဘုသူမိတ်ပါလိ။ဒါမြတ်စွာဘုရားမိန့်တော်မူခဲ့သောသစ္စာတရားတွေကိုနာလဲနာကျင့်လက်ခြင်းနာယူနာလဲနာကျင့်လက်ခြင်းကျင့်ကြံပွားများအာထုတ်ကြကုန်လင်ဒုက္ခဆုံးယုံထွက်နိုင်ကြပါစေလို့မေတ္တာပို့ရင်ကဲလဲဟုတ်ရှိ။ဩဒါယောမဇ္ဇနာတ္တဓမ္မပฏิပတ်တိသဣဒာကာလံဒုက္ခယံတုပါဠိတုဇိနာသာသနံပฏิပတိပฏิမတုဆိုသောတ္တဓမ္မိသာသူတော်ကောင်းတရားတို့သာလည်းယင်ဟုတ်လားကျိုးစားအလိုလည်းရရှိကြပါပေကုန်သောရေမာဇဏအခြင်းယံရှင်လိုအလုံးကုန်သောတရားဓမ္မဘောင်သူတော်ကောင်းတို့သည်ဒုက္ခယံတို့ကြံ့မာခြင်းချမ်းသာခြင်းရှိကြကုန်သည်ဝန်တို့ဖြစ်ကြပါစေသတည်းဤသာကာလရှိမင်းစွာသောကာလပတ်လုံးဇိနသာသနာမြတ်စွာဘုရားရှင်45ဝါကာလပတ်လုံးထူထောင်တော်မူခဲ့တဲ့ပရိယတိတတ္တမသာသနာပရိမတိတတ္တမသာလံပရိဝေဒတတ္တမသာလံဤသောသတ္တမသုံးချာသာသနာတော်မြတ်ကြီးကိုပါဠိတို့စောင့်ချောင်းနိုင်ကြပါစေဟုံတည်းပါဠိတို့ကိုယ်နဲ့အသက်မငယ်ကွယ်ပင်သာသနာတော်အကျိုးကိုများရည်ခိုး၍ကောင်းစွာမသွေးစောင့်ချောင်းနိုင်ကြပါစေကုန်တည်းကဲကုသိုလ်တရားတွေရင်ဝဲပိုက်ပြီးတလောကလုံးမေတ္တာဖြန့်ဝေကြမယ်ထေရမယတ္တဝါချမ်းသာကိုစိတ်မြဲကြပါစေအန္တရာယ်ပင်မေတ္တာရှင်လည်းငြိမ်းချမ်းသာကြပါစေအောအယမယတ္တဝါဘာကိုစိတ်မြဲကြပါစေအန္တရာယ်ပင်မေတ္တာရှင်လည်းငြိမ်းချမ်းသာကြပါစေအနန္တစေကြဝလာမြာသတော်ဟာရှင်သာကိုစိတ်မြဲကြပါစေအန္တရာယ်မေလွေရှင်လည်းငြိမ်းချမ်းသာကြပါစေတရားဟောလျာနာမြာသတော်ဟာရှင်သာကိုစိတ်မြဲကြပါစေအန္တရာယ်မေလွေရှင်လည်းငင်းချမ်းသာကြပါစေကိုစိတ်နှပြအေးရန်ကွာကြံပါကြပါစေကိုစိတ်နှပြပါချမ်းသာကြပါစေ
မေတ္တာနှလုံးကိုယ်စီသုံးချေယုံကြပါစေမေတ္တာယံသူသောတာမုအဘုကင်ပါစေမေတ္တာရေချမ်းကိုယ်စီဖြန့်ရေချမ်းကြပါစေအံဒီနှလုံးကိုယ်စီသုံးချွင်ပြုံးကြပါစေဒုံမြင့်သာဆွမ်းဘဝလွန်ဧကံကြပါစေဒုံမြင့်သာဆွမ်းဘဝလွန်ငြိမ်းချမ်းကြပါစေဤသို့ပြုရကြကြောင်းအမတ္တသေမံဤနိဗ္ဗာန်ကိုဧကံတို့ကြောင့်ရောက်စေသောယနေ့ယခုအောက်တော်တည်းမြတ်မြတ်ပါကကိုဒိဗာစေယမြို့တန်ဟောနှင့်ကိုမန်ဆောင်ချက်ကိုဆောင်နက္ခဘယင်းသာကြည်တည်းမြတ်လုံးစုံဘုံသုံးစေတဲ့ပြည့်ပြည့်တည်းမြတ်ရှိရှိတည်းမြတ်ဝေနေရတို့ကြကြပါစေအင်္ဂဝေဒီမြတ်ဝိသာဓုခောစေတောကုသိုလ်အမြတ်အမြတ်ယူတော်မူကြပါကုန်လောရိယသူတော်ကောင်းတို့ဘုဒ္ဓံသောမြတ်တော်နှင့်ပြနုတော်အောက်ထောက်ရသောကိုယ်တော်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တောင်းတည်အာနုကုသောအမြတ်ငြိယမြတ်ယူတော်မူကြပါကုန်လောပရိယာသူတော်ကောင်းတို့ဘုရားသောမြတ်တော်နှင့်ယနေ့တော်အောင်ကြောရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တောင်းတတေတာတေကုသိုလ်မြတ်မြေယမြေယယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုဒ္ဓသောမြတ်တော်နှင့်ယနေ့တော်အောင်ထောက်ရသောကုသိုလ်မှန်သမျှတို့ကိုဝန်သာစွာဖြင့်တောင်းတဒုသာဝဒုအာလောကိုစိတ်နှပြကြမှာချမ်းသာလို့ဆင်းရဲကင်းပြောက်ချမ်းသာခြင်းကိုမျက်မှောက်ပြုလွှဲနိုင်ကြပါစေကဲတနေ့တော့အောင်မြင်ပြီးဆုံးသွားပါပြီအိတ်ဆက်နာယူဖို့သာတော်စီတီအိတ်စကားတွေများပြီးမနေနဲ့